ပြည်သက်များအားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့အတွက်နောက်ဆုံးရပြောင်းရွှေ့သတင်းတို့များအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့အစီအစဉ်အတွက်တင်ဆက်ပေးတော့မယ့်သတင်းတွေကတော့တခြားအင်္ဂလန်ကလပ်တွေကိုအငှားနဲ့မပြောင်းရွှေ့လိုတဲ့မာရှယ်ရဲ့သတင်းအပါအဝင်အခြားစိတ်ဝင်စားစရာပြောင်းရွှေ့သတင်းတို့တွေကိုရွေးချယ်တင်ဆက်ပေးတော့မှာဖြစ်ပါတယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့တခြားအင်္ဂလန်ကလပ်တွေကိုအငှားနဲ့မပြောင်းရွှေ့လိုတဲ့မာရှယ်ရဲ့သတင်းကိုတင်ဆက်ပေးကြပါတယ်United တိုက်စစ်မှုမာရှယ်ဟာအသင်းကနေထွက်ခါခြင်းတွေလာမှန်ပေမဲ့နောက်ထပ်အင်္ဂလန်အသင်းထံကိုတော့ပြောင်းရွှေ့မှာမဟုတ်ကြောင်းသိရပါတယ်။လက်ရှိအချိန်မှာအသက်26နှစ်အရွယ်ရှိမာရှယ်အနေနဲ့စီဗီလာ၊ဂျူဗင်တက်နဲ့ဘာစီလိုနာတို့ကိုရောက်ဖို့နီးစပ်လာပြီးစီဗီလာကတော့ပထမအကြိမ်ကမ်းလှမ်းထားပါတယ်။မာရှယ်ဟာနယူကာဆယ်နဲ့တော်တင်ဟန်တို့ရဲ့ချစ်ကပ်လာမှုကိုပယ်ချခဲ့ပြီး United ကလည်းအငှားခေါ်ယူမဲ့အသင်းအနေနဲ့ကစားသမားရဲ့လစာအပြည့်အပြင်အားရကလည်းပေးချေဖို့တောင်းဆိုထားပါတယ်။ဒုတိယမြောက်သတင်းတစ်ပုဒ်အနေနဲ့တော့ဇာပါတာကိုပေါင်25သန်းနဲ့ကမ်းလှမ်းလိုက်တဲ့နယူကာဆယ်သတင်းကိုတင်ဆက်ပေးပါမယ်။နယူကာဆယ်တဲ့ဟာအတလက်တာတိုက်စစ်မှုဒူဗန်ဇာပါတာကိုပေါင်25သန်းနဲ့ကမ်းလှမ်းလိုက်ကြောင်း Daily Record သတင်းဌာနကရေးသားဖော်ပြပါတယ်။အတလက်တာကအသင်းအတွက်စီးရီးရေ118ပွဲမှာ65ဂိုးသွင်းယူပေးထားတဲ့ဇာပါတာကိုထုံရောင်းလိုပေမဲ့အဆိုပါအသက်30အရွယ်တိုက်စစ်မှုအတွက်ယူရို45သန်းအလိုရှိနေပြီးတကယ်လို့နှစ်သိန်းကြားပြောင်းရွှေ့ခြင်းညှိနှိုင်းမှုအဆင်ပြေသွားခဲ့ရင်တော့2023မှာအတလက်တာနဲ့စာချုပ်တက်တန်းကုန်ဆုံးမဲ့ဇာပါတာလည်းနယူကာဆယ်ကိုရောက်လာနိုင်ဖို့များပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကတော့ဇန်နဝါရီလအတွင်းထရာအိုရေးကိုရောက်ချတော့မဲ့ Wolves ရဲ့သတင်းပါDaily Star သတင်းစာရဲ့ဖော်ပြချက်အရWolves တဲ့အားယခုလအတွင်းမှာပဲတောင်ပန်ကစားသမားအဒါမာထာအိုရေးကိုအသေးကနေထုတ်ရောင်းပွဲရှိနေတယ်လို့သိရပါတယ်။ပေါင်25သန်းနဲ့စပိန်လက်ရွေးစင်ထရာအိုရေးကိုခေါ်ယူနိုင်ဖို့တော်တင်ဟန်ကထိတ်ဆုံးကနေရေပန်းစားနေပေမဲ့ဘာစီလိုနာကလည်းသူ့ကိုပြန်လည်ခေါ်ယူစိတ်ဝင်စားနေပါတယ်။ဟိုကတနင်္လာနေ့ကပေါ်တူဂီကလပ်အက်စတိုရီကနေတောင်ပန်ကစားသမားစီကွယ်ဟိုကိုပေါင်9.9သန်းနဲ့ခေါ်ယူခဲ့ပြီးနောက်မှာထရာအိုရေးကိုရောင်းဖို့ပြင်ဆင်လာတာဖြစ်ပြီးတစ်တော်ပြတာတဲ့ပြောင်းရွှေ့ခြင်းတဲ့ကမ်းလှမ်းလာရင်လက်သစ်ခံပွဲရှိနေပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကတော့ဆမ်တိုရီယာကိုအငှားသွားကစားတော့မဲ့အင်တာကွင်းလက်လူဆန်စီရဲ့သတင်းပါအင်တာမီလန်ကွင်းလက်လူဆန်စီဟာပြည်တွင်းပြိုင်ပွဲဆန်တိုရီယာအသင်းထံယခုရာသီအကုန်ထိရှိမဲ့6လအငှားစာချုပ်နဲ့ပြောင်းရွှေ့ကစားတော့မယ်လို့သိရပါတယ်။ Sky Sport Italia သတင်းတောက်ဒီမာဇီယိုကအသက်26နှစ်အရွယ်ရှိဆန်စီအနေနဲ့ဆန်တိုရီယာကိုပြောင်းရွှေ့ကစားဖို့သဘောတူညီမှုရရှိထားပြီးဖြစ်ကြောင်းသတင်းပေးပို့ထားပါတယ်။ဆန်စီဟာဒဏ်ရာပတ်သက်တာတဲ့အင်တာကွင်းလက်မှာပြင်းထန်တဲ့အားပြိုင်မှုတွေကြောင့်ယခုရာသီမှာပုံမှန်ပွဲထွက်ခွင့်ရဖို့ရုန်းကန်နေရလို့အီတလီအသင်းမှာပြည်လွယ်ရေးချယ်ခံရရေးအတွက်ပွဲထွက်ခွင့်ပိုရနိုင်တဲ့ဆမ်တိုရီယာကိုပြောင်းရွှေ့ဖို့အဆုံးဖြတ်လိုက်တာပဲဖြစ်ပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကတော့အာသာကိုခေါ်ယူရေးအာဆင်နယ်ရဲ့စူးစမ်းမှုအဆင်မပြေဖြစ်တဲ့ဆိုတဲ့သတင်းပါအာဆင်နယ်အသင်းဟာဂျူဗင်တက်ကွင်းလက်လူအာသာကိုအကားနဲ့ခေါ်ယူရေးအတွက်တူရီကလပ်နဲ့ဆွေးနွေးခဲ့ပေမဲ့အဆင်မပြေဖြစ်ခဲ့ရပြီးအဓိကကတော့ဂျူဗင်တက်ဘက်ကအသက်25နှစ်အရွယ်ရှိဘရာဇီးသားအာသာရဲ့နေရာမှာအစားထိုးဖို့ကစားသမားအသစ်ရှာမတွေ့တာကြောင့်အဆင်မပြေဖြစ်ခဲ့တာပဲဖြစ်ပါတယ်အာသာယခုရာသီစီးရီးအေမှာပွဲထွက်ကစားသမားအဖြစ်၄ပွဲပဲကစားထားရပြီးအာဆင်နယ်ကလည်းကွင်းလယ်ပိုင်းလိုအပ်ချက်တွေကြောင့်အကားနဲ့ခေါ်ယူဖို့ကြိုးစားခဲ့ပေမဲ့ဂျူဗင်တက်ကလက်မခံတာပဲဖြစ်ပါတယ်အာဆင်နယ်ကအငှားကာလအတွင်းအာသာရဲ့လစာအကုန်လုံးကိုပေးချေပါဖြစ်ပေမဲ့ဟာရက်ကပေးပါမဟုတ်ပဲဂျူဗင်တက်ကလည်းအာသာကိုလက်မလွတ်ရတဲ့အစားထိုးနိုင်မဲ့ကစားသမားကိုအရင်ခေါ်ယူလိုနေတာဖြစ်ပါတယ်နောက်တဲ့သတင်းတစ်ပုဒ်ကတော့စိတ်အက်စတရီယာကိုရောက်ဖို့များနေတဲ့စီးတီးနောက်ခံလူအောင်မန်ဂါလာရဲ့သတင်းပါမန်စီးတီးနောက်ကလူအောင်မန်ဂါလာဟာပြည်သစ်လီဂူဝကလပ်စိတ်အက်စတရီယာအသင်းကိုကလာတိုစာချုပ်နဲ့ရောက်လာတော့မှာပဲဖြစ်ပါတယ်ပြည်သစ်သတင်းစာတွေရဲ့ဖော်ပြချက်အရအသက်31နှစ်ပြည့်တော့မဲ့မန်ဂါလာဟာယနေ့မှာပဲပြည်သစ်ကိုရောက်လာပြီးစိတ်အက်စတရီယာရဲ့ဆေးစစ်ဆေးမှုခံယူပါဖြစ်ပြီးအသင်းနဲ့6လစာချုပ်ချုပ်ဆိုမယ်လို့သိရပါတယ်ဘန်ဂါလာဟာမေလကမလေးရှားအသင်းနဲ့လက်ခွဲခဲ့သူဖြစ်ပြီးစိတ်အက်စတရီယာကနိုင်ယူတဲ့ကစားရမဲ့တာဘီပွဲစဉ်မှာဘန်ဂါလာပါဝင်လာဖို့မျှော်လင့်နေပါတယ်နောက်ဆုံးမဲ့သတင်းတစ်ပုဒ်အနေနဲ့ကတော့အသင်းကြီးတွေရဲ့ပြစ်မှတ်ဖလာဟိုဘက်ကိုယခုလအတွင်းရောက်ချမှာမဟုတ်တော့တဲ့ FIOA တေးတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ FIOA တေးတဲ့အသင်းဟာအသင်းကြီးတွေရဲ့ပြစ်မှတ်ဖြစ်တဲ့တိုက်ဆက်မှုဖလာဟိုဘက်ကိုယခုလအတွင်းရောက်ချမှာမဟုတ်ပဲအနည်းဆုံးယခုရာသီကုန်ထိဆက်ထိန်သွားမယ်လို့သိရပါတယ်။ဆာဗီယာလေရေးစစ်ဖလာဟိုဘက်ကိုခေါ်ယူဖို့ဂျူဗင်တက်နဲ့အာဆင်နယ်တို့ကအပြိုင်စိတ်ဝင်စားနေပြီးဘာစီလိုနာကလည်းတကယ်လို့ဒေါ်ဘော်တိုက်စစ်မှုဟာလန်ကိုမခေါ်နိုင်ခဲ့ရင်ဖလာဟိုဘက်ကိုစားထုတ်ခေါ်ယူပွဲရှိနေပါတယ်။
ယနေ့အတွက်ပြောင်းရွှေ့သတင်းတို့များစီစဉ်ကိုတော့ဒီလောက်နဲ့ပဲရနာခြင်းပါတယ်။နောက်ရက်တွေမှာလည်းနောက်ဆုံးရပြောင်းရွှေ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်လို့ကိုအားပေးတဲ့အတင်ကိုကိုကြိုက်တဲ့ကစားသမားရောက်လာမလားဆိုတာကိုဒီကုံသားနဲ့ပြည်သူဓာတ်စစ်ဖို့တက်ဖိတ်ခေါ်လိုက်ပါတယ်ခင်ဗျာ။